ဟယ်လိုဘယ်မင်္ဂလာပါရှင်ကျောင်းအင်္ဂါကနှခုဆက်တပါရှင်ဦးကျွန်တော်နားပြဆူထားတဲ့သူတွေဦးသူတွေဆောင်အောင်ရဲ့တခြင်းဦးမြတ်သမီးတို့သမီးရပထမအောင်ဆုံးတွေ့ဆောင်လာဖြစ်ပါရှင်တမီးရအဆူတော်ပိုင်းမှာလည်းဝန်တာပါလို့ရုပ်ဆောင်ပိုင်းမှာလည်းဝန်တာပါရှင်တမီးရငယ်တဲ့ကလေးတယောက်ဆောင်လို့ပူပါရှင် ဦးရတုခေတူရတယ်ဆိုတော့ဘူကမှုတွေရှိပါတယ်တမီးတို့တော့မခွင့်ပြုချပါဘူးရှင်အနုပညာလုပ်ရဲ့ဒီလိုမျိုးဝေဖန်မှုတွေရှိလာမှာဆိုတော့တမီးသိပါတယ်ဒါပေမဲ့တမီးကတော့ကျေကျေစားစားသွားပါရှင်တမီးကိုဘာလို့ကြောအင်ထရာလို့ပေးရဲဆိုတော့တမီးရဲ့ဦးလေးကကြောနန်းလာလीအကြောအနုပညာလောကထဲမှာနာမည်ဆက်ပြီးတော့သူတို့တွေတားတဲ့တမီးကိုလည်းနာမည်ဆက်ပြီးပေးကြတယ်တမီးအကြိုက်ဆုံးဝတ္တနာကထရာဗာတန်နစ်ဖြစ
ပါတယ်ရှင်ဖြောက်ဖြေးပူးပါတယ်ပေါ့နော်အမ်တမီးကိုဆက်လက်အားပေးဖို့တောင်းဆိုချင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်